ပါကျွန်တော်နိုင်ငံတော်နေတော်ပြရတယ်ပါလာလို့နော်နေတော်တော့ငါငါတော့မေးနိုင်ကြီးတော့ငါပဲရတယ်နေငါတဲချင်းတော့အခုတော့မေးခဏနေဒီမှာငါလိုက်လို့နေဟောအာယုံလာမနော်ပြေးတခါလေဒီမှာဦးဝဲဟိုအရင်တော့တရောင်းသားဦးဝဲဒီမှာလာနောက်ဆက်နေလို့ဒါပြီအပစမှာဆော်ပြပြမယ်နော်တပုတ်တပုတ်နေနေတော့ကြနေဒီမှာကောင်းပါလေဗျာဘောက်သွားတာဘောက်သွားတယ်လေငါပါလေကနေကနေရကနေပြကနော်ရကနေပြကတော့ကတ်တော်လေးလက်ဝါမှာခင်ဗျာရောင်ဘကလက်အဝဘကဝမ်းကောင်းပါတယ်အင်လိုမောက်တာဇော်ထုတ်လေးရတယ်ကောင်းတယ်ဗျာနင်းချသွားတာဝမ်းလက်ပါစာရင်တွေဝပါတယ်ရန်ကုန်ဘက်ကစာပင်ထုတ်မယ်ကမောင်လာကိုမောင်ထူးမောင်လာကိုနဲ့မောင်ထူးမောင်ထူးကအင်ဒိုမောက်တယ်ဗျာနောက်စီးရည်ကောင်းပါလေဗျာတော်ထူးလေးရလဲနင်းနာကဒီဘက်ကဘူးမဟုတ်လေလူကတော့ဒီဘက်ကဘာကောဘောင်းမပြားနေရလားဒါလောက်မဟုတ်ဘူးဟုတ်ဘက်ကဟိုဘက်လောက်ဒီဘက်မဟုတ်ဘူးဟာနဲ့တော့ဟာမဟုတ်ဒီဘက်မသိဘူးကွာငါလည်းရမ်းပြောရတယ်ဟောစားတော့လုံးလာတော့မယ်ဟာမောင်လောက်ကိုလေးမောက်တော့ကောင်းတယ်ဟိုကမိတယ်ဗျာနင်းတယ်ကောင်းပါလေဗျာအိုးသားလေးဇော်ထော့နင်းသွားတာကောင်းပါလေတူးလက်ပါတူးလက်ပါထုတ်ထိုးတယ်ဟေးမီမောက်ပြီမောက်တယ်နှစ်ယောက်လုံးရှောင်တယ်ဗျာမှန်ပါစို့လို့ဇော်ထုံးနဲ့ဝယ်လီနှစ်ယောက်လုံးထွက်ပြေးရခင်ဗျာမောင်လှကုန်အင်ဒိုမောက်တော်ကိုနှစ်ယောက်လုံးထွက်ပြေးရကြောက်ပြီးတော့လက်တူပါမောက်မယ်ခင်ဗျာစီးပေါ်နေပြီးတော့မောက်မယ်မောက်တယ်ဝင်တယ်ခင်ဗျာတဲပြီးနင်းပြီးနင်းတယ်ပြီးရခြေလေးနဲ့ဆယ်ထားတာထပ်မောက်တယ်1 2ပါ1 2ပါ1 2ဖြစ်သွားပါပြီဟာဟုတ်တယ်စောစောဥွဲပါဘိုးကြီးကပတ်စံအတင်းလာလူသွားတာအဲကလောင်းသားဥွဲမမြင်ရဘူးအဲ့ဆောင်မျက်လုံးမကောင်းဘူးကမျက်မှန်ထားတယ်ဟောတိုင်ပုံးလေဟဲ့တိုင်ပုံးမာကာတခွန်းမာကာတခွန်းမာတိုင်ရဖောင်းဆိုပြီးပေးရပါတယ်ကျွန်တော်လည်းဒီကိုကြည့်နေတော့မမြင်နိုင်ဘူးဗျဖောင်းဝါလားမဖောင်းဝါလားမသိတတ်ဘူးဒါပေမဲ့တိုင်ရတော့ဖောင်းနေတဲ့အောက်ပိုင်းနဲ့ထိတယ်တဲ့ဖောင်းပါတယ်တဲ့ကြည့်ပြတင်းပြတာဒီမှာလည်းငါစာရည်ပြနေငါဘယ်လိုပြရမလဲငါစာလည်းမမြင်အောင်ကောင်းနေခင်ဗျာဝေးသွားတယ်ခင်ဗျာနည်းနည်းလေးတလုံးစာလေးတလုံးစာလေးကောင်းပါတယ်နောက်စီးကနေအင်ဒိုမောက်တာဒီတော့ပါထုတ်ထိုးတယ်မောက်ပြီမောက်ပြီကောင်းတယ်ဗျာအလုံးတိုင်းဝင်တယ်ဗျာမာဦးဝဲကသူငငယ်ငယ်တုန်းကအတိုင်းပဲတဲ့ဦးဝဲကသူကတော်တော်အသက်ကြီးသွားပြီ80ကျော်သွားပြီတော်တော်ကောင်းနေစောစောကျွန်တော်ဒီကပတ်စံ900လာလူပါတယ်သရောင်းသားပောက်တယ်ကြတယ်ဆယ်တယ်တယောက်တည်းနေပြီကောင်းနေဗျာအကူသားရတယ်ခင်ဗျာဇော်ထွတ်ထွတ်ဘာကြီးဦးဝဲတနေ့ဖုန်းကြီးရတယ်ဟမ်ဦးဝဲတနေ့ဖုန်းကြီးရလာခဲ့ဦးဝဲတနေ့ဖုန်းကြီးကမင်းကိုလာခဲ့ဦးနဲ့ပါရိုက်မှုတဲ့ဝေးတယ်ခင်ဗျာဖုန်းကြီးလာတော့ဒီမှာပဲတိုက်ပြေးမယ်လို့ရလာလို့ဖုန်းကြီးတနေ့ဖုန်းကြီးကလာခဲ့ဦးနဲ့မင်းကိုပါရိုက်မှုတဲ့အမှဒီမှာဒီမှာရေးရတယ်ဒီမှာအောက်မှာတနေ့ဖုန်းကြီးကဦးဝဲကိုလာခဲ့ပါဦးနဲ့ပါရိုက်မှုရလာလို့ဝေးတယ်ဟောဖုန်းဒီနားနေငါပါရိုက်လိုက်လို့ရလားဒီလူပစီကပတ်သက်900ရမို့ကျွန်တော်အစားကျွေးနေတာမပြောင်းမအောင်မအောင်မကလင်ကကျစကားချောက်တော့ကောင်းတယ်ဗျာနောက်စီးကနေအင်လိုရိုက်တာနင်းတယ်မိတယ်မိတယ်ထက်ရိုက်ပြီထက်မောက်တယ်ကောင်းတယ်ဗျာကြည့်ကောင်းပါတယ်ဒီဘွဲကတယောက်ကနှစ်ထက်တယောက်ကအင်ဒိုအကိုးနဲ့ရန်ကုန်အင်ဒိုနဲ့နှစ်ထက်နဲ့ပြိုင်နေတာ
อินเนตอินเนตตรีตุยางกงตรีปะโกตุบ่าหมอบีวินเนนี่บีอ๋อบ่าวะเด้บ่าวะปะโกอ่ะบ่าวะเด้ยางกงตาลีคันได้ยะเด้ตัวยางกงตาลีคลีๆสุจะโตบิ้วลุ้ดละเนาะงามเป็นนี่ ก้องเลยพะซาเวอ๋อจ่องลิงอ๋อจ่องลิงว่ะเนี่ยจ่องลิงดอกว่ะเตยอ่ะสิเลยเด้เมนี่เด้เบยซอดิเป่งนี่เด้เบยซอดิอะตันเป่งนี่เด้ตรีตุบายางกงตรีปะโกตุนอบะก็สะติเด้หมอกเด้จ่าเด้ มีเยนี่มีอ๋อปาละยาวาวาอีปะกัวยาวาเดตุตรีบาฮอบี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 
ရန်ကုန်တတိဘဝတုပါအင်းတို့ပဲကောင်းတယ်ဗျာပတ်ဆက်ကြနင်းတယ်ရတယ်ဘကူရတယ်ဒုတိပါထုတ်ထိုးပြီးကောင်းတယ်နှစ်ယောက်ကြတယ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 ်ညီလေးကြတယ်ဟုတ်တယ်ဒီမှာကိုကြီးတို့မြင်ရတယ်ကြားတယ်ဒီပါလေသူတို့ကခုမှမမြင်ဘူးသူတို့ကအဖျားလေးအဖျားလေးအဖျားလေးပါဟုတ်ပါမဟုတ်ပါဘူးမတူပါပါပြီသတိဩပါလိုက်ကောက်လိုက်ကောက်ဂျန်ကုန်အင်လိုကလည်းကောင်းပါလေဗျာသတိဩပါပဲအမတ်တမတ်ရဖို့မလွယ်ဘူးသူတို့ပြန်ကိုတို့ပြန်ပဲအမေကလေဗယ်တန်းပြေးနေတာတစ်ချက်မိုင်းတော့ခံရမှာပဲနောက်ဘက်က20နှစ်တဲ့ညီလေးဦးရဲ့မှန်ပါတော့ဟိုဘက်ထိုးနေတာကိုမလို့ရဘူးရန်ကုန်စားပြီးထိုးပါပြီတတိယောပါကောင်းတယ်ကြားတယ်စီးဖို့ကြားတယ်ဟုတ်တယ်ဟုတ်တယ်မှန်တယ်မှန်တယ်လက်ထောက်တိုင်လူကြီးမှန်ပါတယ်ငမဲလုံးငတိပါ43ပါရန်ကုန်4 43ထမောက်ပြီးဝေးတယ်ဗျာနည်းနည်းလေးနည်းနည်းလေးတလုံးခွဲသာလောက်ပဲတလုံးခွဲသာလောက်လေးစီကြတာဘူး43ရန်ကုန်4အဲ့နဲ့ဘယ်လေးနဲ့ဘယ်ဟောညာဗျာသူကနှစ်ဖက်လုံးလက်ကဟောဟောငါကလည်းခေါင်းနာပြီးရိုက်ရိုက်တယ်ရိုက်ပြီဆိုရင်လိုက်ကောက်ပဲရမယ်ဗျာရန်ကုန်အင်လိုကလည်းတော်တော်ကောင်းပါတယ်ပရမဘိုးရှုပ်သွားတာဗျာဒါသူကပရမဘိုးရှုပ်ပေးတယ်ဗျာတတိတုမှာအခုကြမှာဖောက်တာဒါပဲတင်ကြကွာကိုရှိမှလာဗျာဘိုးတတိပါရန်ကုန်ဖိုးဘိုးတတိပါကြားတယ်ဟောဆရာလိုက်ပါနော်ဘိုးဖောင်းနေပါဝါတဲ့လုံးလိုက်ခိုက်တာဖောင်းသွားတယ်ခင်ဗျာရိုက်တဲ့လူကရန်ကားပါရန်ကုန်ရန်ကုန်ဖိုက်ဘိုးတတိပါဖိုက်တတိပါစာမင်းတို့တော့ငါးကပြေးရရဆောက်ဆရာလိုက်ပိုက်တူဝါပါတယ်ရှင်းရော့နေစာမင်းကောင်းနေပိုက်တူဝါပါတယ်ရုံမောင်းပါဟောင်းနေဒီကြီးလေးတွေလောက်အောင်ဆိုတော့ဘဘူ3ရန်ကုန်5ဒီဖုန်းနှစ်ပါလားဇော်တော့ဇော်တော့ချုပ်ထိုးရကောင်းတယ်ဗျာဘယ်လိုက်ကကောင်းလိုက်တဲ့ချုပ်
4 5 ပြော ਆ ਬਾਬੀ four five ပါ seven တွေ့ ਆ ပါတယ်ရန်ကုန် five ဘကူ four ပါကိုကြည့်မှာဖြစ်တယ်ဟုတ်ကဲ့ရွှေဘိုးမို့လို့တသိန်းရကောင်းတယ်အင်းတို့ကလည်းလုံးနိုင်ဝင်နေဗျာမိတယ်ဝေးွားတယ်ဝေးွားတယ်ပြောရင်လေဒီနေ့ကျင်နေစီးရောက်ကတော့တော့တော့တာတာတိကိုပြည့်ပြည့်ခံရအောင်ပါခွန်တော့ဘေးခွန်တော့ဘေးပါတသိန်းခံရတယ်တသိန်းဆိုလဲဘောကမင်းကပေါင်းတသိန်းရဆိုတော့ကောင်းတယ်ဗျာလက်ကလည်းငိမ့်ညာပဲဗျာဘောွားတာကောင်းပါတယ်ဟိုလုံးတဲ့လူကပိုက်နာမှာဝဲကြုံတိုင်းမင်းကြီးဟိုကြည့်ပါရောဖိုင်ဘူးပါဝဲရှေးရမျိုးပါရောဝဲကြုံရဝဲကြုံရမင်းနဲ့တွေ့ရမှာအထောက်ဒီလောက်ကောင်းတာစာပင်သေးပါလေအထူလည်းအိမ်ကမောက်ပါဟာဇော်တို့ထိုးပါမယ်ဘကူစားလေးကောင်းနေနှစ်ယောက်ကြားတော့အကန်ဟုတ်တယ်ကမ်းပါဟိုရတယ်ပေါ်ရတယ်အစုံညိုက်ကြဗျာရန်ကုန်သားလေးကအစုံညိုက်ကြနှစ်ဖက်လည်းရတယ်ဘကင်လည်းရတယ်ကြောင်လင်းလည်းရတယ်အင်ဒူလည်းရတယ်喂喂呀喂没别呀你你你你吧瓜没差瓜没没有呀印度阳光印度这老妈妈妈呢阳光印度话嘞照顾的月月高呢高呢妈个雷贝人我们别你了快扑吧阳光快不够扑ပိုက်ထောက်ကောင်းပါတယ်အင်ဒိုမောက်တာပိုက်ထောက်ကြတယ်ရာနောက်စီးကနေအင်ဒိုမောက်တာကောင်းပါအိပြန်လှပါနော်ကောင်းလို့တာစစ်ဖို့ပြောပါပါဘီရန်ကုန်စစ်ဘကိုးဖိုးမောက်ပြီကြတယ်ဘကိုးရပါတယ်ဖို့စပါအဆုတ်ကပင်းလေးကိုဘေးပဲ့သွားတယ်ဗျာဖိုက်စစ်ပြောပါပါဘီတိုင်းမောက်ခေါ်ပါဘီရေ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 ဘူးရေဘူလေးလေးရေခက်လိုက်ပြီဗျာရေရေဗျာဘာဖြစ်လဲလက်တစ်ဖက်တော့နောက်ပြပေးတော့အောင်မယ်နှစ်ချက်မလို့မင်းရောနှစ်ချက်မလို့တစ်ချက်တော့မတော့မှာเนี่ยๆมึงง้ากูเนี่ยไปตุ๊บเลยเว้ยเอ้ยสาวนี่เก๋งเลยโหยก้องเลยอ้าก้องน่ะว่ะวีวาบีอ้าบัดอ้าก้องมาเลยครับอ่ําตู่ว่ะบายอ่ําตู่ว่ะบายแล้วก็จ้ะเนาะยาสิออบาสิออว่ะบายเนี่ยเจ๋งๆอ่ะแล้วพี่บอกว่าอ๋อครับอ่ะ50อ่ะมาอ่ะ80นี่ตรงนั้นน่ะยาอินโดตะลงหมอกไม่มีอ่ะยางกองตาเลยอ่ะหมอกชักก็တော့ซอบะนะปุยชื่อแล้วก็ไม่มีเนี่ยก็หมอกมั้ยสุดาอีกเนี่ยยาอ๋อเสียออกมาก้องนี่ฮะก้องมาเลยอ่ะเป็ดลงก้องนี้เนี่ยเป็ดว่ะไม่ยอม
吃好吧。奶奶，哪个哪个的呀？那那爸爸可不要干那边。那买那牛奶来吧嘞，哪个？哪个都在这工作那边。快点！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 你妈你妈，亚比，兄弟亚比，是我吧？妈卡罗，鼓励鼓励呗，真鼓励呗。哎妈，哪公里啊？在家嘛，不不，叔叔在家吧？哪公？杨红哪里啊？是我吧？是我啊，困难卡拉去吧，是我啊，我慢慢带你。啊，那啊，冒大呗，拉工力啊，冒你啊呗。哇，妈妈是越南，中越比较难，要找妈妈。改变了吧？没得娃娃鱼。然后这边五十吧。是这边吗？不是，然后这边。我一把的。碰到嘛？碰到嘛？你弄嘛？来这两边机会。俺这都别，这边不是。喂喂，没有喂来表呢，喂谁变说吧？啊，变谁转了木马呢？五嘞，装了呀，包啊！啊，我打了，打了，没听没听到。这边哦，还是没交。我把包你不公平的，包那来分，这碰公了。这边哦吧。三边对吧的，哪公里三边对吧的，哪龙对吧吧的？这来包耶，白衣耶，那叫啥？臭表面。爹，爹，我了解。毛皮，这个多少高嘛的？然后来有点红的，绿绿呀。不打，可能是老师鱼啊，大妹，估计中午就要你弄嘛，知道大妹？就那我来了呢，就那妹妹嘛，妹妹走了，和妹妹冇了，哪个妹妹冇？哪个妹妹？我来明天路呢，哪个妹妹冇？就那不我家的妹妹。啥妹妹我把的？我阿路呢啦，哪个妹妹？哪妹妹哩？哎，哥妹，哪了呢？退休呢？光对吧？那你怎么来来的？叫谁来的？叫谁的啊？叫谁的？啊！光嘛来呗，来呀就那的，来嘛！
Cina orang ni ada dia main lagi ni. Ani awak malu. Betul. Ani awak. Betul. Betul. Ani awak. Semua kong, ayam sih, kijang kijang pilih dia. Bukan tinggi kan ni, ayam buah buah ane je. Semua kong selalu. Ayam lain lain ni aku mew, kurus semua je ni. Cina ni zoom, ayam macam ni zoom kacau. Wang Wang, aku dah memang, singko lah. Ada memang pilih ni, apa ngah memang ni singko lah, memang pilih ni. Mila mai tuan, ada dia wah, mesti ada jam. Mana ada terbabi? Ah, eh siapa yang kena kau mai? Nyawa sebiji dah tu, tak ni dah be. Eh sebiji mana? Yang kong eh. Ama, eh eh tu apa tu dia? Mereka dah luar biasa, jauh lebih. Mereka dah tahu apa tu. Siapa lagi ni? Mereka terus sambil. Siapa lagi? Yang lain apa lagi? Baik, baik. Ah, kau mari. Sambil nak lompat bawah dia. ไปเข้าไปดูจ้าไปเข้าไปดูจ้าก้าวมาไหนเซเว่นมายาบาบีทุลุยาบาบีเอามาเลยกูเซเว่นยังเอาไหน อ๋อมาเลยกูเซเว่นยังเอาไหนอ๋อเลยนะใช่ไหมที่ก็ไม่ได้ไม่ต้องเลยนะเลิกสูบไม่ได้ก็ได้ใช่ไหมต้องนั่งดีอ่ะเฮ้ยอ่าเอ็นดูตีวัวไปไปดูวัวไปเอ็นไหนมาเอ็นไหนมาบอกกูเอ็นยังเอาไหน เฮ้ยพ่อก็ยังไม่เจอเจอไหมพ่อตัวอะไรพ่อตัวอะไรอะไรเนี่ยก็ไม่รู้ไม่เลี้ยงไหนบ้างเอ็นดูไปขึ้นไหมมาเดี๋ยวเอาไปกับมึงที่เรา ของไหนเนี่ยตัวกูตาลีสดทุกทัวร์ละชาวเน็ตเราไม่ที่ว่าเปล่าจริงเนี่ยเล่นไม่ที่อยู่เปล่าไอ้เนาะเป็นอะไรวะวิ่งวิ่งจ่อสุดเลยก็ได้ยี่ห้อโพชอลล่ะลูก เออสเปียร์สเปียร์เนี่ยของสเปียร์เนี่ยเนี่ยของเนี่ยของมึงเนี่ยอู้กงลูลูบาลูต้องเลี้ยวได้ไหมเนี่ยเลี้ยวได้ก็ได้เนี่ยไม่ได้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 ไม่
Nine over, Matuva, we call a little male, call it. In the year, the Chelsea and Lenya, you are Mother. Chelsea, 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 Nine over.
计划的，嗯。来，好呗。你也。啊。阿贝吧，阿贝吧，对吧？谁来的？你那里装地板的呀？来来嘛。来了吧。高嘛的呀，别播来谁来了？来我吧。来我。高嘛的呀，抽出我了。啊，冒的哈，拉公啊嘞，是吧？冒没出来一个，你这没做什么呀？就跟小曼子嘛。拍了，人哪没走？我拍哪都是俺哪。来二吧。阿胖，来不来？高雅。来个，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 来七百两，还有五件，五件，我付七百两了，我拿五百。这边呀，你咋走也走？没有，不见别了。这不见了。啊，没有表了，好点了。好点了。我五百讲的，一单没。不见了，啊，没，几高啊？几高？见了。啊，那不有油头不烟吗？好不好？那这卡里点表了，油头加了三百没见到，没见到后边不烟。怎么打老板的眼红啊？高嘛这边，哎，龙猫的白手起家的，对，单，眼红啊，对。拜祖吧嘞！咋地家嘛？让我咋地吧？不咋地的。哎。咋地就咋地，不地就不地哟。那这么熬的，来咋地？假的。好嘛的。单好吧。来个好嘛的。那公司的在没那那爸爸我愿意。好了吧。好。
放了。好好不管了，杨红红。刚买呀，把这个加了呀。来边好票啊，爸比。不过来边。好困难啊，我爷。杨红红吧。困难着。好困难啊。大毛。好久了来着哎。不对，好久了，刚刚上了。好久了，不对。嗯，不对，那是哪一位？来一个来，那刚刚上了是吧？来一个来着。刚刚上了没？那刚刚上了是吧？等等。太紧张了。没个了，刚等，好了，不对，妈，赶紧的，赶紧的，好，不等，哎，别来了，下来了，下来了，快下来，下来，那都上楼，不让你，不让你，下来，下来，下来，嗯。下雨，高嘛嘞，不着不着呀，没着我去我嘞，还没着我吧？我那些啊，对好票吧，爸比，怎么被刮完了嘞？不过对阳光好吧？不刮完嘞，不刮完。好贵吧？阳光打工的话好，不过说出的话贵吧，好贵吧？哎，多少钱了不？贵吧你？快呀，我吧你？阳光快，不过啊，贵。你话你，你话你。比我爸比，生阿妈生阿妈呢，我比我爸比，养我奶我爸的。哪都怪哪都差点儿，哪都怪哪都差点儿。哪怪咱家里少不吧，谁没生阿妈呢？哪都怪别人弄的。等我去吧，我阿弟。